အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ Kali Linux နောက်ဆုံး version ဖြစ်တဲ့ 2026.1 ကို installation လုပ်ပြမှာဒါက installation လုပ်တတ်တဲ့သူတွေလည်းလုပ်တတ်လိမ့်မယ်ဗျ installation မလုပ်တတ်တဲ့သူတွေအတွက်ရည်ရွယ်ပါတယ်အဲ့တော့ installation လုပ်ပုံလုပ်နည်းကို setup လေးကိုကျွန်တော်တစ်ချက်ကြည့်လိုက်အောင်ဗျ Okay အရင်ဆုံးဒီမှာ installation လုပ်ဖို့ပြင်ဆင်ပြီးပြီဆိုလို့ရှိရင်ကျွန်တော်ကတက်လာပြီပေါ့နော်ဒါကတော့ကျွန်တော် virtual machine မှာလုပ်ထားတာကိုက host အနေနဲ့ကိုယ့်ရဲ့ laptop မှာ install လုပ်မယ်ဆိုလို့ရှိရင်လုပ်တင်လုပ်ထိုက်တာတွေရောရှိတာပေါ့ဗျာနော်အဲ့ဒါတွေအားလုံးတော့လေ့လာဖို့လိုတယ် boosted တွေပါလုပ်ပြီးတော့ install လုပ်အောင်ပါ Okay ဒီနေရာမှာတော့ installation လုပ်တဲ့နေရာကနေစပြီးတော့ပဲကျွန်တော်ပြောသွားပေးမယ်ဒီနေရာမှာ install ဆိုတာ option တွေအမျိုးမျိုးရှိတယ်ဒီနေရာမှာကျွန်တော် graphical install နဲ့ install လုပ်ကြည့်အောင်နော်အဲ့ဒါလေးခောက်လိုက်မယ်အပေါ်ဆုံးရွေးပြီးတော့အဲ့တော့ option တွေရွေးတဲ့အခါမှာ down arrow up arrow နဲ့ရွေးလို့ရတယ်ပေါ့နော် Okay graphical install နဲ့ install လုပ်ပါပြီဒီနေရာမှာကျွန်တော် language ကိုရွေးပါမယ် language ကိုရွေးတဲ့အခါမှာ English ကိုပဲရွေးမယ် continue နဲ့ဆက်သွားမယ်ပေါ့နော်ဒါကကျွန်တော် location ကလည်းကျွန်တော် United States ဆိုတော့ continue နဲ့ပဲဆက်သွားမယ်ပြီးရင်ကျွန်တော် keyboard က American English ဆိုတော့ဒါပဲရွေးမယ်ပေါ့နော် US keyboard ပေါ့ Kali Linux ကို installation လုပ်တဲ့အခါမှာအရေးကြီးတဲ့နေရာလေးတွေရှိတယ်ဗျအဲ့ဒီနေရာလေးတွေပြချင်တာလည်းအဓိကပါတာပေါ့နော် Okayကျွန်တော်တို့ဒီနေရာမှာကြော်တာတို့ဘာလို့တော့မလုပ်တော့ဘူးပေါ့နော်ကိုယ့်ဘာသာကိုယ်တာကြော်တာကြည့်တော့ပေါ့နော်အဆင့်နဲ့wireless တွေပါရှိတယ်ဆိုလို့ရှိရင်တော့ Wi-Fi တွေပါချိတ်ပေါ့နော်ကျွန်တော်ကတော့ virtual machine နဲ့မှာကတော့ internet ကရနေပြီးသားဖြစ်တဲ့အတွက် Wi-Fi ချိတ်စရာမလိုဘူးပေါ့ဟုတ်ပြီဒီမှာဆိုရင် computer name ပေးမယ် Kali ကျွန်တော်Kali PC လို့ပေးလိုက်မယ်ဒီမှာ computer name ကို host name လို့ခေါ်တယ် Linux မှာ host name လို့ခေါ်တယ်နော် Windows မှာ domain name မရှိဘူးမပေးဘူးပြီးရင် user name ကိုလည်းကျွန်တော် Kali user လို့ပေးလိုက်မယ်ဒီမှာလည်း account ကိုလည်း Kali user လို့ပေးတယ် password လေးတော့ပေးရမယ်ဗျဒီနေရာမှာ password ကအရင်ခက်စရာမလိုဘူးစမ်းတာဖြစ်တဲ့အတွက်ပေါ့နော် continue နဲ့ဆက်သွားလိုက်ပါပြီဟုတ်ပြီဒီနေရာမှာကျွန်တော်တို့ကနာရီရွေးချယ်ရမှာပေါ့နော်ဒါရဲ့နောက်မှချိန်လဲရတယ်ကျွန်တော် extend ကိုရွေးလိုက်မယ်ပေါ့ကျွန်တော် veganer အတွက် recommend ပေးချင်တာကကိုယ်တိုင် partition တွေမပိုင်းတင်သေးဘူးပေါ့နော်ဒီချိန်မှာအဲ့တော့ကိုကpartition တွေမပိုင်းပဲနဲ့လုပ်ပေါ့နော်ဒီမှာဆိုလို့ရှိရင် use entire disk နဲ့ဒီမှာ use entire disk ကိုမှ AVM ပေါ့နော် logical volume နဲ့တွားတာဒုတိယကောင်ပဲ recommend ပေးတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ entire disk ဆိုလို့ရှိရင် तू က logical volume လောက်သွားမှာမဟုတ် logical volume ဆိုတဲ့အဓိပ္ပာယ်ကကျွန်တော်တို့တစ်ချိန်မှာroot အပိုင်းကspace မလောက်တော့ရင်တိုးလို့ရအောင်လို့ပေါ့နော် logical volume လောက်ထားတယ်ပေါ့နော်ကျွန်တော်တော့ use entire disk နဲ့ပြီးလို့ရှိရင် setup AVM နဲ့တွားလိုက်မယ်ပေါ့ပြီးသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ hard disk ကိုရွေးရမယ်ဒီမှာကိုက hard disk ဘယ်နှလုံးတက်ထားလဲပေါ့နော်ကိုယ့်ရဲ့ hard disk ကိုရွေးနော်ဒီနေရာမှာကျွန်တော် partition တွေပိုင်းတဲ့အခါမှာသူ့ရဲ့ recommended new user ကိုပဲကျွန်တော်တို့ select ပေးဖို့ recommend ပေးပါတယ် default တိုင်းပဲဆက်သွားမယ်ပေါ့နော် Okayဒီနေရာမှာတဲ့မင်းဒီ logical volume ကိုချိန်ပါလားတဲ့ဒီဟာပေါ့နော်မေးတယ် Okayချိန်ပြီးတော့ကျွန်တော်တို့ write လုပ်မှာပေါ့နော်အဲ့တော့ continue နဲ့သွားလိုက်မယ်ဒီနေရာမှာကျွန်တော်တို့ရဲ့ဒီ disk ကိုရွေးမယ် continue နဲ့ဆက်သွားမယ် Okay အဲ့ဒီဟာပြီးသွားပြီဖြစ်တဲ့အတွက်တဲ့မင်းဒီမှာချိန်ပါလားတဲ့ရေးတော့မှာလားတဲ့ဟုတ်တယ်ရေးမယ်ပြီးတော့ကျွန်တော် continue နဲ့ yes ကိုရွေးပြီးတော့ဆက်သွားလိုက်မယ်ပေါ့ပြောချင်တာကမင်း logical volume လောက်တာမင်းသိကြလားဆိုတော့ confirmation ကိုပေးတာပါအဲ့တော့ကျွန်တော် use entire disk ဆိုတဲ့အပေါ်ဆုံး option တစ်ခုဆိုရင်ဒါတွေမေးမှာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ကဒီ logical volume မှာတစ်ခါလေးလောက်မှာဖြစ်တဲ့အတွက်ဒါတွေလုပ်ပေးရဖို့လိုအပ်ပါတယ်ပေါ့နော်โอเคပါKali Linux ကတော့ installation လုပ်တဲ့အချိန်မှာမြန်လိုက်မယ်ပေါ့နော် Kali Linux က installation လုပ်တာက
သူ့ရဲ့ size က 4.4K ဆိုတော့ Ubuntu နဲ့တိတ်မကွာပါဘူးတူလောက်ပါပဲဒီနေရာလေးကိုတော့ရစ်ကြည့်လို့ရတယ်ကျွန်တော်က edit ပြန်မလုပ်တော့ဘူးဆိုတော့လေနော်โอเคဒီနေရာမှာတော့ဘာကိုရွေးရမှာလဲဆိုလို့ရှိရင်ကျွန်တော်တို့ Linux operating system တွေကိုအသုံးပြုတဲ့အခါမှာကျွန်တော်တို့ desktop environment တွေကိုရွေးချယ်ရတယ်အဲ့တော့ desktop environment တွေကိုရွေးချယ်တဲ့အခါမှာကိုက default Kali Linux ရဲ့ default ကကျွန်တော် XFCE ကိုရွေးချယ်လေးရှိတယ်ပေါ့နော်အဲ့တော့အပေါ်ဆုံးမှာဒီမှာအမှန်ချက်ကလေး on ပေါ့ပြောချင်တာကသူကဒါ default XFCE ကိုရွေးချယ်ထားတယ် default ကိုပဲသုံးသင့်တယ်လို့ကျွန်တော် recommend ပေးရတယ်တခြားသောဒီကိုရွေးချယ်လို့လည်းရတယ်။ဘာဖြစ်လို့လဲဆိုတော့ default ကိုရွေးချယ်တဲ့အခါမှာသူ့မှာပါတဲ့ feature တွေကျွန်တော် undercover တွေကိုအပြည့်အဝသုံးလို့ရတာရှိတယ်။ဒါကိုပဲ default ကိုပဲရွေးပြီးတော့ကျွန်တော် continue နဲ့ဆက်သွားလိုက်မယ်နော်။ Okay ဒါဆိုလို့ရှိရင် installation လုပ်တာပြီးသွားပြီပေါ့နော်။installation လုပ်တာပြီးသွားပြီဆိုတော့ဆက်ပြီးတော့ဘာဆက်လုပ်ရမလဲဆိုတော့ဒီမှာထပ်တွေ့ရမယ်။ဒီမှာ grab boot လုပ်တာကိုသူ install လုပ်နေရပါတော့။ Okay ဒီဘိုင်းကအရေးကြီးတယ်ဒီဘိုင်းဟိုမှာအောင်မြင်မြင်နဲ့မဖြတ်ကျော်နိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ fail ရမယ့်ပုံစံမျိုးပါရှိရပါဒါဆိုရင် grab boot လုပ်တာ primary drive မှာထားမှာလားတဲ့ Okay primary drive ဆိုတာကဥပမာပြောရမယ်ဆိုလို့မင်းတို့ရဲ့ hard disk ကနှလုံးသုံးလုံးရှိမယ်ဆိုရင်အဲ့ဒီပထမဆုံးတစ်လုံးမှာကျွန်တော်ကတစ်လုံးနဲ့ဆိုတော့ပြဿနာမရှိဘူးပေါ့နော်တစ်လုံးမှာပဲထားမယ် Okay ပြီးသွားပြီဆိုတော့ဒီမှာကြည့်တို့ရဲ့ hard disk ကိုရွေးပေးရမယ်နော်ပြီးရင် continue ဆက်သွားမယ်ဒီစက်အရေးကြီးဆုံးပဲအဲ့စက်ပြီးသွားပြီဆိုတော့ねကျွန်တော်တို့ Kali Linux က installation လုပ်ပြီးတော့တုံးလို့ပြီးသွားပါလိမ့်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဟာreboot ချဖို့အတွက် continue ကိုနှိပ်ပါလို့ပြောတယ်ဆိုတော့ကျွန်တော် continue ရွေးလိုက်ပြီအဲ့ဒါသူပြီးရねကျွန်တော်တို့ reboot လုပ်သွားလိုက်မယ်ပေါ့နော်ဟုတ်ပြီ reboot ပြီးသွားပြီ reboot ပြီးသွားပြီဆိုတော့သူပြန်တက်လာမယ်ဆိုရင်ကျွန်တော် installation လုပ်ပြီးသား Kali Linux နဲ့သူတက်လာပါလိမ့်မယ်ဒါဆိုကျွန်တော်တို့ပေးထားခဲ့တဲ့ username password တွေရိုက်ပြီးတော့ login ဝင်ရပြီအဲဒီမှာ Kali Linux ရဲ့ logo အလှလေးပေါ့ဗျာเนาะတက်လာပြီဒီမှာ Kali Linux ရဲ့ logo အလှလေးပေါ့ဗျာเนาะတက်လာပြီဟုတ်ပြီဒါဆိုရင် login ဝင်ရမယ် user ရိုက်မယ်ပေါ့เนาะOkay ဒီအနေထားမှာကျွန်တော်26.1 version ကို installation လုပ်လို့ပြီးတော့ပါပြီဒီနေ့တိုင်းကျွန်တော်တဆင်ချင်းစီလုပ်သွားမယ်ဆိုလို့ရှိရင် Kali Linux ကို install လုပ်လို့ရသွားပါပြီအားလုံးကျေးဇူးတင်ပါတယ်ဗျ